ကမာလေးတွေသူတို့เนี่ยငါရင်းနှီးနှီးနေလေးရှိတယ်ဆရာဆိုပြီးတော့တခါတနာကြီးငါနေလေးမြင်သူတို့เนี่ยရင်းနှီးသူတို့ပြောလေးပြောတာရှိလာပြီးတော့မေးတာပဲဆရာတဲ့ကျမအိမ်တော့ပဲရွှေ့လို့ရှိရင်ဘယ်လိုလူကိုရွေးရမလဲထားမေးလိုက်တယ်ဟုတ်ဘူးလားတမီးတို့ကတကယ်လို့မရှိဘူးလားကိုယ်ကတော့ဒီသာသာပေးနေတာတွေပဲရှိမှာပေါ့ရှိပါတယ်ကြိုက်ပါတယ်ပေါ့နှမလေးရဲ့မျက်လုံးလေးတွေကပလုံးတလွဲယုံတလွဲပလဲတလုံးရွဲတလုံးဟုတ်လားချစ်လုံးလုံးမပြောမှာပေါ့အဲ့တော့ဆရာကဘယ်လိုလူမျိုးယူရမလဲဘာနဲ့ကြိုက်ရင်ယူဖို့ဟာဘာညာဒီလိုပဲပြောတော့ဆရာတကယ်မင်းနေတာဆရာတကယ်စီးရစီးပြတာဘယ်လိုယူရမလဲအဲ့ဒီမှာငါတခုနေပဲယောက်ျားလေးတယောက်ရဲ့အစွမ်းအစနဲ့သူရဲ့အလားအလာကိုကြည့်ကြလို့ရှိရင်သူ့အလားချေကိုဘာတုံးတယ်လဲဆိုကြည့်ပါဒီမိချိန်ကျတော့ကြောက်တဲ့ဆရာအလားချေဘုံကလေးဒါမှသူ့အလားချေမှာပါလို့တည်းလေလက်ဖေးစိန်မှာတဟားလုံးနဲ့သွားပြီး game ဆော့နေတာတုံးမလို့ဘီလျက်ထိုးနေတာအရေးတောင်းနေတာဘာလုံးနေတာအကုန်လုံးကြည့်ပေါ့အဲ့ဒါသူ့စရိတ်တာပဲနင့်အနာကဟာသူ့အနာကပုံမှာတည်တယ်နင်လေယူလို့ရှိရင်အဲ့ဒါကြည့်ငါအဲ့လိုပြောလို့ရှိရဒါဖြင့်ယောက်ျားလေးတွေကောဆိုနေတယ်မင်းတို့လည်းမိန်းကလေးတွေကိုကြည့်လဲရှင်အဲ့ဒါကြည့်ပေါ့ကသူအားလားချိန်ပါလို့လေကကြည့်တယ်ဒါထိုးနေတာပန်းထိုးနေတာအချုပ်လို့တင်းနေတာတခုတင်းနဲ့တည့်နေတာဒါမှမဟုတ်ဒီကဟိုအိန္ဒိကလည်းပြီးတောင်းဦးဆိုရင်အောက်တင်းပြောနေတာဟုတ်လားဒါကြည့်ပေါ့ကွာလို့ဒါပဲပြောရတာပေါ့မဟုတ်လားဒါဖြင့်သူများကိုပြောရတာမိမိကိုမိမိရောကိုယ့်ကိုယ်ကိုလည်းအဲ့လိုပဲမင်း30ကတော့နေတိုင်းစဉ်းစားကြည့်ပါအိပ်ပြလာညာအိတ်တော့မယ်30ကတော့ငါဒီနေ့တနေ့လုံးပါလေလုခဲ့လေပြန်တွေ့ကြည့်ပါအဲ့ဒါလောကီတတိပဋ္ဌာန်နိဗ္ဗာန်ရောက်ကြောင်းတာမဟုတ်ဘူးလောကုတ္တရာမဟုတ်ဘူးလောကီမှာကြီးပွားတဲ့ကောင်ဟာအဲ့ဒါရက်ရက်ပြီးတော့ကိုယ့်ကိုရက်ရက်ပြီးကြည့်တဲ့ကောင်ဟာကြီးပွားတာပဲကြည့်ပြီးတော့မှတတိထားမိတဲ့ခါကျငါဒါလေးဒုက္ခတယ်ဂိမ်းဆော့တယ်ဘာလုပ်တယ်ညာတော့အသုံးမကျတဲ့ဟာဒီငါဒုက္ခတယ်ဆိုတော့များများသိတာလို့ရှိတယ်အဲ့ဒါတခရီးကြီးပွားတာအဲ့တော့ပြောရတယ်ကောင်မလေးတွေကိုမင်းတို့ရီးစားတာကတော့ရေးမှာပဲလို့ရီးစားတာရေးကောင်းတိုင်းသွားကြိုက်လို့ရတာမဟုတ်ဘူးလို့ဘာကြောင့်လဲဆိုတော့ငါကိုယ်တိုင်ကိုယ်ရေးလို့ဘာကြောင့်လဲဆိုတော့ငါတရားကိုတက်ကတူကျောင်းသားကြီးပွားမှာရီးစားတာငါရေးပြီးလောက်ကင်စားတော့ဟုတ်တယ်လေတကယ်ပြောတာမကြီးနဲ့ကောင်မလေးတကယ်ပြောတာစွန်လဲစွန်နေนี่ก็ปฏิเภทก็ต้องเดียวป่าวแล้วตะเกยยีดายีก่อมล่ะตะเกยยีเนี่ยยีขึ้นนะสุยีไปแล้วหาแล้วกระหวังซ้ําเนี่ยได้ก่อนพี่ก็ส่งแล้วส่งเลยไอ้มาเดียวก็တော့ဒီဘက်ကပါမျိုးကကျုံမဘက်ကပါထားပါတော့ပဲပြည့်ရတော့ပြောတော့ပါဘူးဘူးတော့မရှိရှာတော့ပါไอ้มาငါตะเกยยีเดียวกูညွန်ยายမှုเนี่ยပြင်ဆင်ယူတော့ပါပြီတော်ကြားတော့ပြင်စီပြတာတော့မအဲ့ကောင်တော့ငါရေးရတာရေးစားစားဆိုဟာပြောမနေနဲ့တော့ပြန်ကိုမကြိုက်ဘူးကြာအဲ့မှာဟာအဲ့မှာလက်လျှော့အောင်လို့ကိုဖြစ်တာဟာဒုက္ခရောက်တော့ငါလည်းရေးလိုက်ရတဲ့ကိစ္စပြောမနေကလောင်နဲ့စက်ကူနဲ့မိထွက်ကမှကိုကောင်လည်းငါ့ကိုကဘီယာတိုက်လိုက်ခောက်ဆွဲကျွေးလိုက်ဘာကျွေးလိုက်အမျိုးမျိုးတော့တစ်စက်မှမကြိုက်ဘူးကြာတကယ်ဒီတိုင်းကြီးပြီးသွားတာဟာအเจ้าရေးလိုက်ရတဲ့ဥစ္စာအရှိကနေမင်းကြီးထွက်လာတဲ့အခါမှာနေပင်းကြီးရဲ့အစီအူပူဆိုတဲ့နေနဲ့ဘရုမာဂျာဘန်ကပွင့်တာပေါ့ဆိုတော့နေပင်းကြီးကတော့ဘယ်မှာသတိထားမိပါ့မလဲအရှိကလာမင်းကြီးထွက်လာတဲ့ခါမှာလာမင်းကြီးရဲ့အစီအူပူဆိုတဲ့အနေနဲ့ကုဘုတ္တရာဂျာကပွင့်တာပေါ့ဒါမှမဟုတ်လာမင်းကြီးကဘယ်မှာသတိထားမိပါ့မလဲအဲ့လိုပဲသူရဲ့အလှကိုပူဆိုတဲ့အနေနဲ့ဒုမြားရဲ့နှလုံးသားကိုပွင့်လာတဲ့မြစ်တန်တရားပဲဒိုင်းနေဒိုင်းနေရအဲ့ဒါနဲ့နေတော့ငါပြောအောင်မယ်ကြောင်းပြီးသွားသည်ဒီမကြိုက်ပါဘူးပါမကြိုက်တော့ငါလည်းပဲနဲ့တိုင်ဘူးဒါလည်းတိုင်နေတဲ့ကိစ္စလည်းမဟုတ်ဘူးဟုတ်လားအဲ့ဒါနဲ့သာပေဟောဘောတွေပါဒီတို့မျိုးကကျုံးမဝဲပဲအဲသူတို့မျိုးရောက်သွားတဲ့ခါကျတော့ तू ကကြောင်းတော်မှာတော့ဒီလို
berubah wasa tidak bawa. Tuah jauh sama abu ini, pilih. Jauh sama, aiman. Jauh nama ada, nama sebab baru berubah tidak kalah. Kau ni satu tidak bawa, tidak kaya. Aiman, jangan komedi di balik esima. Komedi ni orang dekau ni, no, kau marai. Keliru, leh lupa lah, leh lupa abu, terus berubah, terus berubah dia abu balik. Ni dah, wen dah le, pas tu ada panjang. Biarlah, air lul, lidah lidah nama. Kau ni cukup tau, tak kumaya orang itu, baru biasa. Air baru bawa apa? Tu sayi bina, tu ye bina orang bola. Abya, tu kumaya lah, kuma abya. Dari biarlah, mukul tau le. Cuba, cai gu cai lu maya lah, tu bawa mai. Tu cai lu gu maya lah, tu. Air sari ada cuba, tinggal lah. Hotel orang sahul di cakai lo. Misu melulu, air sari bapa, para melulu, cuma ambil juga. Ambil air air melulu, mana mana dari atas awak, cuma cuma tinggal macam tinggal macam. Yang bising itu, air sari apa lu kau ni tu, cuma dia yang pun, yang dia bukan dah. Tu yang jiu mana, ada banyak. Biro mana, jadi leh tu lah, macam apa? Si semang pasir itu. Ha, air itu mana, dari ngabu yang jamah.